အခုနှစ်ဖေဖော်ဝါရီလဇန်ပိုင်းကစပြီးတော့ကလေးကဏီမင်ခင်ဒဇယ်ကောလင်းပင်လယ်ဘူးထီးကျိုင်စတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့စကိုင်းတိုင်းမှာစစ်ကောင်စီပထမဆုံးလက်လွတ်ခဲ့ရတဲ့ကောလင်းမြို့ကိုလည်းဖေဖော်ဝါရီလ23ရက်နေ့မှာစစ်ကောင်စီကအင်အားအလုံးအရင်းနဲ့ပြန်လည်သိမ်းယူခဲ့ပါတယ်တဖက်မှာလည်းပြည်သူ့ကာကွယ်ရေးတပ်တွေကစစ်ကောင်စီတပ်စခန်းတွေကိုခက်စိတ်စိတ်ထိုးစစ်ဆင်တိုက်ခိုက်နေသလိုမြို့တွေကိုပါတိုက်ခိုက်သိမ်းယူဖို့ကြိုးပမ်းနေပါတယ်။စစ်ရေးပြူဟာကိုစနစ်တကျပြင်ဆင်ပြီးမှစစ်စင်ရေးဆောင်ရွက်နေတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်ကပြောပါတယ်။လက်ရှိအနေအထားမှာကိုပဲဒီစကိုင်းမှာကျွန်တော်တို့တိုင်းထားတဲ့မြို့တွေလည်းရှိသလိုဟိုရလူရငင်ဖြစ်နေတယ်မျိုးတွေလည်းရှိပါတယ်ဒါကြောင့်မလို့မျိုးတွေကိုသိနိုင်တဲ့ဟိုထိုးစစ်ဆင်နိုင်တဲ့အနေအထားမျိုးတော့ရှိနေပြီဖြစ်ပါတယ်ထပ်ပြီးတော့လည်းကျွန်တော်ဒီထိုးစစ်တွေဆောင်ရွက်နိုင်မယ့်အနေအထားမျိုးမှာရှိပါတယ်တက္ကသိုလ်ကနေပြီးတော့ပိုင်းနေပညာပိုင်းတုံ့ဆွဲမှုတွေအရောပြောင်းလဲတော့ရှိတယ်ပေါ့နော် drone တွေပို့တုံးလာတာမျိုးတွေရှိတယ်နောက်ပြီးတော့ဒီတရေပို့ဆောင်ရေးလေယာဉ်အနေနဲ့ဟိုပုံကျဲလာတာမျိုးတွေရှိတယ်ပေါ့နော်မတ်လ၂ရက်နေ့မှာကဏီမြို့ကိုကာကွယ်ရေးတပ်တွေတိုက်ခိုက်သိမ်းယူဖို့ကြိုးပမ်းခဲ့ပြီးတော့အစောပိုင်းမှာစစ်ရေးအသာစီရခဲ့ပေမဲ့စစ်ကောင်စီကတပ်အင်အားပြန်လည်ဖြည့်တင်းပြီးတော့ခုခံတိုက်ခိုက်ခဲ့သလိုလေကြောင်းသုံးတိုက်ခိုက်မှုတွေကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ကာကွယ်ရေးတပ်တွေကဆိုပါတယ်အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခအခြေစိုက်တဲ့မုံရွာမြို့အပါအဝင်ကျန်တဲ့မြို့အနီးနားတဝိုက်ကရွာတွေကိုစစ်ကောင်စီတပ်တွေအကြိမ်ကြိမ်မီးရှို့ဖျက်ဆီးနေပြီးတော့ရွာတွေဘက်ကိုလက်နက်ကြီးနဲ့နေစဉ်နှီးပါပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ရွာတွေကနေတဆင့်မြို့ပေါ်ကစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်လာမှစိုးရိမ်လာကြောင်းမုံရွာမြို့လုံခြုံရေးကိုအရင်ကထက်စစ်ကောင်စီကတင်းကျပ်ထားပါတယ်။မြို့နာတဝိုက်ရွာတွေကိုလည်းမီးရှို့ဖျက်ဆီးနေတယ်လို့မုံရွာကာကွယ်ရေးတပ်ဖွဲ့ဝင်တဦးက RFA ကိုပြောပါတယ်။သူတို့ကဒီ PDF တွေကိုဒီရေးရွာတွေကထောက်ပံ့နေတယ်လို့သူတို့ဒါတွက်ဆာမှာပေါ့လေ။အဲ့ဒါတော့ဒီရေးရွာတွေမီးရှို့ရင်ဒါ PDF တွေကိုလည်းဒီကမထောက်ပံ့နိုင်တော့ဘူး။ PDF တွေလည်းငြက်တည်နိုင်ဘူးပေါ့။နောက်မှကျတော့ဒီ PDF တွေရှိလို့ရှို့ရတယ်ဆိုတော့ PDF တွေနဲ့လည်းပြေးခွဲတဲ့အမိသားတွေလည်းကျွန်တော်တို့မြင်နေကြဗျ။နောက်နောက်တိုင်းစစ်ဌာနတွေရှိတယ်ဒီနာမခအူတော့သူတော်တော်နဲ့တော့ဟိုထိခိုက်ခံမှာမဟုတ်ဘူး။သူဒါဟုတ်လေလူတဲ့ဝင်ထွက်ပြီးကြွက်ရောအကုန်လမ်းကြောမှန်တယ်ဗျာ။ဟိုသူဒီဖိတ်ထားတယ်ပေါ့လေ။တော့အခိုင်မှာဘန်ဂါရီတောက်ပြီးတော့ဒီ PDF ဒီအရင်တော့ကလူတဲ့ဝင်နေလို့ဘယ်လိုမရအောင်တော့ဖိတ်ထုတ်ထားတာရှိတယ်ဗျာ။စကိုင်းတိုင်းအတွင်းစည်ရေးအခြေအနေဒေသခံတွေဖန်ဆီးတက်ဖြတ်ခံနေရတာတွေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းနဲ့စကိုင်းတိုင်းပြောခွင့်ရသူတိုင်းလူမှုရေးဝန်ကြီးဦးညွတ်ဝင်းအောင်တို့ကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိပါဘူး။RFA ရပြုစုထားတဲ့စင်းတွေအရာအခုနှစ်3လအတွင်းစကိုင်းတိုင်းကရွာတွေကိုစစ်ကောင်စီတပ်တွေစစ်ကြောင်းထိုးဝင်ရောက်ချိန်မှာဖမ်းဆီးတပ်ဖြတ်ခံရတဲ့ဒေသခံ50ကျော်ရှိခဲ့ပါတယ်ရှင်။